ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှက်ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာခြေပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အချိန်နှစ်နာရီရဲ့မှာရောင်းက3,000ကျော်ဘူးရောင်းရကြောင်းထုတ်ကြွားလာတဲ့တိုးဆောင်နှိုင်းရှင်မြို့မော်ရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်တိုးဆောင်နှိုင်းရှင်မြို့မော်ကတော့ပြင်းလာတဲ့တိုးဆောင်ကြတဲ့နဲ့အတူကြာရဇက်ကောင်တွေမှာအကောင်းဆုံးတိုးဆောင်နိုင်ခဲ့တာကြောင့်ပရိသတ်တွေရဲ့အားပေးမှုကိုအခိုင်အမာရရှိထားပါတယ်နော်ခုတစ်ခါမှဆိုရင်လေတိုးဆောင်နှိုင်းရှင်မြို့မော်ကနှစ်နာရီတည်းနဲ့ဆေးရှူယတနာတွေရောင်းတာ3,000ကျော်ဘူးရောင်းရကြောင်းအခုလိုထုတ်ကြားလိုက်ပါတယ်နော်တိုးဆောင်နှိုင်းရှင်မြို့ဘောကဂုံစားလို့ရမလားဆိုပြီးနှစ်နာရီအတိရောင်းပေးလိုက်တာ2,500နဲ့3,000ကြားအော်ဒါတွေမပါသည်လီလီအိမ်ရရင်အဲ့နှစ်နာရီကြာလိုက်ကိုပြန်ကြည့်ပြီးအရသာခံလိုက်အောင်မယ်ပြီးတော့ဘာပေးမှမပါ 3K ကျော်ဟိတက်ပေးတဲ့ကန်တရားဆိုပြီးရေးသားဖော်ပြလိုက်ပါတယ်ချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ပြန်လည်တင်ဆက်ပေးလိုက်ပါတယ်နော်အားလုံးပဲထူးကျေးဇူးတင်ပါတယ်နော်